David. Hello, ma'am. Well, you want to buy ਦੀ ਰੋਟ ਮਟਾ ਬਾੜੇ ਮਟੂ ਲਬਾ ਹਲੋ ਮੈਂ ਅਮਰ ਲੱਟੂ ਬਾ
ayo tomato ware ima fourth ni ba same che ima 3 4 ba sabe a matriz ou a sabe a matriz ou a sabe a matriz ou a Sekarang sampai di mana ya, no? Halo, Mek. Itu orang sampai mati lupa, apa?
ဒီဟိုလေခလာတွေအကောင်းမွန်ဆုံးတန်းကြီးရောတက်ချင်းရောပြန်လဲလုံးပြန်နေအောင်လဲကျွန်တော်တို့တွေ့နေရတာပဲဖြစ်ပါတယ်
တော့နောက်တစ်နံပါတ်ထပ်ထားပါတယ်ဟုတ်ဆိုပไอ้สาเบะอ่ำโฟถูกป่ะပါတယ်အမှတ်5 point ပါThank you.
ဒီကဝါဒနာရှင်အားလုံးပဲ ਨੇ ဒါကျွန်တော်တို့အခုကစစ်ချင်းလုံးမှပြုလုပ်တဲ့ဝေါ်မြေပြင်နေအောင်တွဲတိုင်ပွဲရဲ့ပထမဆုဆိုတဲ့ဆူပလိုက်ကိုတော့ကျွန်တော်တို့ရန်ကုန်ကိုကန်ဆောင်သွားခဲ့ပါပြီဗျာနော်အားလုံးပဲကျေးဇူးတင်ကြတဲ့ဘယင်းချင်းဒီကဝါဒနာရှင်အားလုံးကိုလည်းကျေးဇူးထူးမြင့်နေရှိပါတယ်ကျွန်တော်တို့စူပီမားကနားနဲ့တခါတည်းပြုလုပ်มาပဲဖြစ်ပါတယ်ဗျာเนาะ